မင်္ဂလာပါရှင်လူငယ်အသံအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ပတ်လူငယ်အသံအစီအစဉ်မှာတော့မွေးရပါကိုလက်အင်ကာမတန်ဆွမ်းပေမဲ့စိတ်သက်တန်ဆွမ်းတဲ့ရငုံမျိုးစင်ချေပုံးရက်ကွက်လေးကစေတနာဆရာကိုကျော်ထုအကြောင်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှုစားကြည့်လိုက်ရအောင်ပါရန်ကုန်မြို့တကုံမြို့တဲ့အရှိပိုင်းမြို့နယ်စင်ချေဖုံးရက်ကွက်လေးကကိုကျော်ထူးတယောက်သူ့ရဲ့တနေ့တာလုပ်ငန်းတွေစတင်ဖို့မနက်စောစောအေးရကနေထားလို့ရှိပါတယ်အသက်30ဝန်းကျင်အရွယ်ကိုကျော်ထူးဟာမွေးရပါကိုလက်အင်ကမတန်ဆွမ်းသူတယောက်ဖြစ်ပြီးသူ့ရဲ့မဝန်ခွဲဖြစ်သူရဲ့အိမ်မှာနေထိုင်နေတာပါကိုလည်းအင်ကမတန်ဆွမ်းတဲ့အတွက်ကိုကျော်ထူးကိုမွေးကစားမှာပဲအဆုံးစီရင်ဖို့ပအဝင်ချင်းကတိုက်တွန်းခဲ့ပေမဲ့မိဘတွေကဆက်လက်ပြုစုပြောထောင်ပေးခဲ့တယ်လို့ကိုကျော်ထူးကပြောပြပါဗျ။ကျွန်တော်ပေါ့နော်ငငယ်တော့ကျတော့မွေးရပါခင်ဗျာလက်နှစ်ဖက်ပေါ့နော်လက်နှစ်ဖက်ဟိုညာချီတာပေါ့ညာချီတာကလည်းချီပွားမရှိပါဘူး။အမွေးရပါပါ။အဲ့တော့မွေးတော့ကျတော့အရန်ခက်ခဲတယ်ပေါ့နော်။သူများသူလိုရှင်ပအဝင်ချင်းကဟိုပြောမစင်ဟိုဘယ်လိုပြောမလဲဟိုကိပညာကျွန်တော်တို့ပုံကျွန်တော်တို့ကကိပညာမှာတက်တဲ့ပုံဝင်ချင်မှာနေခဲ့ရတာဆိုတော့လေဟိုပြောမစင်ဟိုတခုခုကျွန်တော်တို့ဒီကျွန်တော်မတန်ဆန်းတယောက်ကိုမြင်ဟိုပြောမစင်မွေးတော့မှဆိုရင်မမြင်ဘူးကြတော့လေသူကြတော့ဟိုအဆုံးစီရင်ခိုင်းတာပေါ့မိဘတွေပေါ့နော်ဟိုတာလောက်ခိုင်းတာပေါ့အဲမိသမီးအင်းနဲ့သားသမီးရဲ့ကြီးလိုက်အဒုက္ခပြီးမှာမိဘရဲ့ဒုက္ခပြီးမှာဟိုပြောတာပေါ့နော်အမေဟိုဘယ်လိုပြောမလဲဟိုကျွန်တော်ဒီကျွန်တော်လိုပုံစံကိုတခါမှမမြင်ဘူးတဲ့သူတွေဆိုတော့အဲ့လိုပေါ့ပုံဝင်ကြီးကနေပြီးတော့ကျွန်တော်ပေါ့ဟိုဒီလှုပ်လိုက်ပေါ့နော်အဆုံးစီရင်လိုက်ပြီးပြောတယ်ပေါ့နော်ဒါပေမဲ့အဖေကကျတော့အော်ဒီခလေးကကျွန်တော်တို့နဲ့ထိုက်လို့ကျွန်တော်တို့ရှိကြလာပေါ့နော်ဒါမှအဲ့လိုမလုပ်ဘူးကျွန်တော်တို့တူးတူးဆောက်ဆောင်မယ်ဆိုတဲ့အတွင်းနဲ့ပဲကျွန်တော်တို့ဟိုကျွန်တော်တူးတူးဆောက်ဆောင်ခဲ့တယ်ပေါ့နော်အပဝင်ကြီးဒုက္ခရောက်မှုဒီကျွန်တော်ခါးစီပြီးခံရတယ်ဟိုအရင်ဒုက္ခရောက်ခဲ့တယ်ပေါ့ဒါပေမဲ့ဟိုအဖေကကျတော့ကျွန်တော်တို့သားသမီးတွေမျက်နှာမှန်ကြအောင်ပြုစုပြုထောင်ပေးပါလေဟုတ်ကဲ့ကိုကျော်ထူးဟာမနက်9နာရီဝန်းကျင်လောက်မှာအိယာကနေထပြီးကိုယ့်ရဲ့တကူရဲ့တန်ရှင်းရေးကစလို့တူတူမတွေနဲ့အင်းရဲ့ဝေယဝိဆကိုပါမလစ်ဟင်အောင်လုပ်ကင်လေးရှိပါတယ်အားလက်ချိန်မှာစားအုပ်စားပေးဖတ်ရှုရတာကိုကြိုက်နှစ်သက်ပြီးအမဖြစ်သူရဲ့ကိုယ်ရဆိုင်မှာလည်းကိုကြီးလုပ်ကင်ပေးလေးရှိပါတယ်ကျွန်တော်တို့မှာမောင်မရဲ့ကြီးမတွေ့တာအဲကလေးကမောင်မရှိရသိရမဟုတ်ဒီလိုမောင်လေးတယောက်ရှိရဆိုတာကျွန်တော်တို့ကငငယ်တည်းကသိခဲ့ရမှာကျွန်တော်တို့တော်တော်ကြီးကြီးတော့မှသိအဲ့တော့သူတို့အဖေဒီမိတွေလည်းမရှိတော့မရှိတော့အာသူတို့မောင်မရဲ့အကုန်လုံးဒီရောက်လာတဲ့အမေနဲ့ပတ်သက်ပြီးတော့ပေါ့ပတ်သက်ပြီးတော့မှရောက်လာတော့မှဩဒီလိုမောင်နေညီမတွေရှိတာပါလားဆိုတော့သိရကျွန်တော်တို့ကရွာပြောင်းလာပြီးတော့ရွာဘက်ကိုတိတ်အဆက်အသွယ်မရှိဘူးရှိတော့အခုမှတည်ရလာဒါပေမဲ့ကိုရီနဲ့ဒီမှာကြီးမတွေ့ပြီမဲ့ဆိုပေမဲ့အဲ့လိုမျိုးစိမ့်နေတာမျိုးတော့မရှိမောင်နှမကြီးအရင်နေလူမျိုးပဲလူမတိုက်ဝင်နေတယ်သူလှုပ်ဆရာရှင်လှုပ်တယ်ကိုလည်းလှုပ်ဆရာရှင်လှုပ်တယ်သူကအငဲတာတွေဝင်ဖြစ်တာကြီးငါမတန်ဆန်းတယောက်ဆိုရောအငဲစိတ်ပြက်နေရရင်မရှိအများရန်တက်ပြတ်လန်းဆန်းနေကျွန်တော်ဆိုလို့ရှိရင်တခါမှသူ့ကိုအဲ့လိုမတန်ဆွမ်းလို့မမြင်မိဘူးအဲ့ဒါကိုရီနဲ့တန်းလူတို့ကအများနဲ့တက်ကြွရနေလို့လေတက်ကြွရနေတော့အဲ့လိုတစ်ခါမှငမောင်လေးကမတန်ဆွမ်းမလာလို့တစ်ခါမှမတွေးမိသူဟာတူတူမတွေကိုအိမ်မှာစားပြပေးအင်းနီနာချင်းကလေးတွေကစားလို့ရက်ွက်ထဲကကလေးတွေကိုပါစားသင်ပေးပြခဲ့တာအခုဆိုရင်တနစ်ကျော်ကာလရှိပြီဖြစ်ပါတယ် O G D O G D O G D O G ဆိုမှ D ပထမတော့ကသူကတူတူတွေတူမတွေစားပြပေးရတယ်။အဲကသမီးတို့လည်းသင်ပေးပါသင်ပေးပါနဲ့လူကတဖြည်းဖြည်းနဲ့များလာကိုကဈေးနှုန်းသတ်မှတ်ထားတာတော့ तू อ่ะမရှိဘူးလေ။ဟိုဒါမဲ့လူကြီးအဲအเจ้าသားမိဘတွေကသူ့စေတနာရှိလို့
ပေးတဲ့ပုခါတော့သူယူတယ်ပြီးလို့ရှိရင်အဲ့ဒါလည်းပြေဝတ်သူမစားပါဘူးခလေးတွေကိုခဲရန်နေစားအုပ်တွေပြန်ပေးမုတ်တွေပါယူပြန်ဝကြေးအဲ့ဒါတော့ကိုမြင်နေရတာပေါ့အချို့ကြတော့လည်းတက်နိုင်တယ်ဒါပေမဲ့စားအဲ့လိုမျိုးသူသားသမီးတွေဘလို့ကမှခလေးတွေကဆရာတွေကညံ့တာတော့မဟုတ်ဘူးနော်ခလေးတွေကသူတို့ပျော်ရမှနေရတော့နည်းနည်းစောက်အယုံနည်းနည်းဆိုင်နိုင်တာပေါ့အဲ့လိုသဘောမျိုးလို့ထင်တာပဲလေဒီမှာကျတော့သူကျတော့ခလေးတွေကိုလည်းပြောအောင်ထားတယ်အဲ့လိုမျိုးဆိုတော့သူ့ရှိမှတက်ချင်ကြတယ်ခလေးတွေကမိဘတွေကကျတော့စားလဲရတယ်သားသမီးလည်းစိတ်ချမ်းသာတယ်ဆိုတော့အဲ့လိုထားပေးကြအဲ့လိုထင်တာပဲကျွန်တော်ခါကိုရင်ငါတာခင်အနာသိမှုမတိုင်ခင်ကမီဒီယာကုမ္ပဏီတစ်ခုမှာ web master တယောက်အနေနဲ့အလုပ်လုပ်ကင်ခဲ့တဲ့ကိုကျော်ထူဟာလက်ရှိမှာတော့ဒီစင်ချေဖုံးရက်ွက်လေးတွေကကလေးတွေမိဘတွေရဲ့အားထားရာကျူရှင်ဆရာတယောက်ဖြစ်နေပါပြီ။သူကဘယ်လိုပြောမလဲတော့သူကမတန်ဆွမ်းဖြစ်ပေမဲ့သူ့ဘောမှာကလေးတွေကလည်းလေးလေးလေးစားတယ်။မစားတင်ရတာလည်းပျော်တယ်ဒီမှာပဲပျော်တယ်ဆိုတော့ကလေးတွေကိုဒီမှာပဲနှစ်ယောက်လုံးထားဖြစ်တာ။အပြင်နဲ့ဆိုင်တော့အများကြီးတော်ပါတယ်သူရှိမှာ။သူကစားပြလည်းကောင်းတယ်။ကလေးတွေကလည်းလိုက်နာတယ်ပေါ့နော်သူရှိကစားဟုတ်ပါဖြီတာပြုတ်လိုက်လေအစင်ပြေတယ်လေရေးလက်တာရဲ့လေသူလို့ရတယ်စာဆိုလဲအပြင်ကျူရှင်ဆိုလို့ရှိရင်ခလေးတွေတက်ပြီးတော့လေးမစားဘူးလေသူ့ချိန်မှာကျတော့လေးလေးလေးစားတယ်အိမ်ရောက်လို့ရှိရင်စားလို့ကြတယ်နေရာလုံးကတော့ခလေးတွေပေါ်လဲစေတနာရှိပါတယ်လို့အလှငွေတွေရလို့ရှိရင်လဲခလေးတွေကိုစာအုပ်တွေဘောပင်နေအကုန်လုံးပြန်ပြီးတော့ခလေးတွေကိုပေးပါတယ်လှူတယ်ပို့ပြီးတော့လဲအေးစုတင်မလဲဟိုသူကမဒီလေတဲ့မိသားစုဆိုရင်တော့ဒီကျူရှင်တွေကအဆင်ပြေတယ်။ကောင်းလဲကောင်းတယ်။ခုနဆွဲထားတဲ့စိတ်ပဲ။ဒီ0ကနေပြီးတော့ခုနဒီဆွဲထားတဲ့ team နောက်တစ်ချောင်းနောက်တစ်ချောင်းအဲ့ပေါ်မှာကိုဒီရောပထမတစ်ချောင်းက3 2 by 1 3 2 by 1 3 by 1ပြန်နောက်ထပ်1 4 by 1ကျူရှင်ဆရာကိုကျော်ထူးကလက်ရှိမှာမူဂျိုကနေအထမရန်အထိကလေးအယောက်40လောက်ကိုစာတင်ပြပေးနေတာပါ။အစာပိုင်းမှာတော့ကလေးတွေကိုစာတင်ကြပေးရမှာအခက်အခဲတချို့ရှိခဲ့ပေမဲ့လက်ရှိမှာကလေးတွေကဆရာဖြစ်သူကိုလေးစားချစ်ခင်ပြီးစာတင်ရတာပျော်ကြတယ်လို့ဆိုပါတယ်။အစာမောဆိုလို့ရှိရင်မောကလေးတွေနဲ့တနော်နဲ့ဆိုရင်ဒါအစာဒါအစာမောသူစင်တင်ကတင်ကားစားဆိုရင်ဒါအစာဒါတိတ်မတည့်ဘူးပေါ့နော်ဘာလို့မတည့်ရလဲဆိုတော့ဟိုသူကျွန်တော်ဒီလိုမတန်ဆွမ်းကြဘူးဆိုမမြင်မှုကြဘူးလीနော်ဟိုလက်ကင်ပြီးရေးတာဆိုလို့ရှိရင်ကြောက်ကြတယ်ဆိုသူကလေးဆိုနှစ်ယောက်ဆိုလို့ရှိရင်ဟိုအဲ့လိုကြောက်လို့ຕົງນີ້ຍັງບໍ່ແຕ່ບໍ່ລະບໍ່ແຕ່ບໍ່ເນາະອັນຈ້າຈောက်ແດ່ຈ້າລັກກະບໍ່ລູເລ່ບໍ່ຕີຫູອັນລູຈောက်ແດ່ບໍ່ເນາະຫູມັນລະບໍ່ແຕ່ຈ້າແລ້ວຈ້າລະຄະເລີດີຫູກູກະແລຫູສາຫູກູຍະປິນຍາອັນນີ້ແນ່ຄະເລີດີສາຕິນໄປຈິນໃດສູ່ແດ່ຫູກູອ່ອນເນາະຖ້າມາສາຕິນໄປຈິນສາຕິນໄປຈິນໃດສູ່ແດ່ຢຽຈິດເລີບໍ່ຊິຢາສູ່ລະຕັດສິຈິນແດ່ຫູອະຕິເລີບໍ່ຊິຢາສູ່ລະຄະເລີດີງາດີຄະເລີດີຫູບໍ່ລູຂໍລາຍຫຍັງဘလို့တက်မယ်ဆိုပြီးအတွင်းနေအာခလေးစားဥပေးမယ်နော်မင်းညာလာခဲ့နော်အမောင်းဝေးကျင်းမယ်နော်ပေါ့နော်ကိုဘကပေါ့ညှူဆွဲရတာပေါ့ခလေးတွေပေါ့နော်အဲခလေးစားစေတာခလေးသူ့ခလေးကြတော့အချော့ကြိုက်တာပေါ့နော်အဲလာကြတယ်အဲချမ်းနေအဆက်ကျန်လက်မကင်အရှုနေဆက်လက်ကင်သမီးလက်ကင်ယူနေပြီပါအဲအဲဟိုပြင်မစင်အဆောက်မကြောက်တော့ဘူးပေါ့နော်အဲရင်သွားတယ်ပေါ့အခုဆိုရင်ဘယ်သူပဲဖြစ်ခလေးဆိုရင်အာဆရာဆရာနဲ့တင်ရတာအရန်ပျော်တယ်ဆရာမရိုက်ဘူးပေါ့နော်ဟိုဟိုတကယ်ဟိုကောင်းနေပေါ့အဲ့သူတို့ပြောတဲ့အရင်အရင်ဟုတ်ဟုတ်ဝမ်းလဲဟိုတာတယ်မျက်ရည်လေးကျတယ်ပေါ့နော်0ကနေတော့အဲ3 3နဲ့4နဲ့ကျအဲ့ဒါပဲထပ်ရတယ်ပြန်ပြတော့နော်ဆက်နော်ဆရာကြီးမတက်ကြတာပြောဖို့ကောင်းပါတယ်ပြီးတော့ဆရာစာနဲ့ပတ်သက်ရင်သိစိတ်ကစာကိုလို့ရှင်းပြပါတယ်လိုအပ်တာရအကုန်လုံးလည်းဆရာပြပြီးပြပါတယ်အဆရာကိုသမီးတို့ကလူကောင်းနေတဲ့ပုံစွမ်းနေလို့မြင်ပါတယ်ပြီးတော့သူတို့ညာတင်ကြပေးနေမှာလည်းဆက်ဆက်ရဒီဆိုင်ပေးတဲ့အတွက်အမြင့်ရင်းကြည့်ပြပါတယ်ဆရာမသမီးတို့လည်းစာကိုဒီဆိုင်ပြေကျူးစမ်းနေပါတယ်ဆရ
တာတူပါနဲ့လေပူကတော့ပြရမတန်းဆန်းဆိုတာလေပြရမတန်းဆန်းဆိုလို့ပြဆိုင်ကြအကုန်လုံးပြပါတယ်တမိတ်ပေါ်လေအကုန်လုံးပြပါတယ်ကိုပြရာတင်နန်းနဲ့မိထူဆိုင်လေးကိုပါအိမ်မှာဖွင့်လက်ထားပါတယ သူဘွားရဲ့အမှောင်မှိုင်ဆုံးကာလတွေတုန်းကကိုကိုကိုအဆုံးစီရင်ဖို့အထိစဉ်းစားခဲ့ပြီးတဲ့ကိုကျော်ထူတယောက်မိမိကိုကိုပြန်လဲအားပေးရင်စိတ်သက်သန်မာစွာနဲ့ဖျက်ကျော်ခဲ့ရင်းနဲ့အခုလိုဖြစ်လာအောင်ကြိုးစားနိုင်ခဲ့တယ်လို့ဆိုပါတယ်။ဟိုအရင်တော့ဟိုပုံဝင်ခြင်းရဲ့ရိုက်ကောင်မှုချိုးနေပြောတာရှိတာပေါ့နော်။ဒါပေမဲ့ကျွန်တော်အဲ့ဒါကိုအရင်တော့စိတ်တည်းကြခဲ့တယ်ပေါ့။ကျွန်တော်ဘာမှမမှုဟိုပုံဝင်ခြင်းတော့ဂရုမစိုက်တာတော့မဟုတ်ပေါ့နော်။ဟိုကိုရှိမှရက်တည်ရမယ်။မပေါ်ကကြိုးစားရမယ်ပေါ့။အော်ဟိုမတန်ဆွမ်းဖြစ်ပြီမှာဘာမှစိတ်တက်ကြစားမလို့ငါဒီအရာကိုဝမ်းဖြစ်ဖြစ်အောင်လုပ်မယ်ဖြစ်အောင်လည်းလုပ်ဟိုတာမန်သူတွေစူးစမ်းရင်တောင်မှဘာမှမဆိုဖြစ်နိုင်ဘူးဟုတ်လားဟိုစူးစမ်းရင်ဘာမှမဆိုဖြစ်နိုင်တယ်မဖြစ်နိုင်တာမရှိဘူးပေါ့နော်မဖြစ်သေးတာပဲရှိတာပေါ့အဲ့လိုအတွင်းနဲ့ဟိုဘောဟိုငါကလေးတွေပုံမှာငါဘယ်လိုသင်ကြပေးရမလဲငါပဝင်းကြုံပုံငါဘယ်လိုပြန်ပြီးတော့ပြန်တက်လက်စူးစူးရှောက်ရှောက်ပြရမလဲဆိုအတွင်းနဲ့ကျွန်တော်ဟုတ်ပြန်လေပြန်ရှင်းတန်လာတယ်ပေါ့နော်အခုဆိုလို့ချင်းရက်ွက်တဲ့လူဆိုချင်းဟာသူကမတန်ဆွမ်းပြီမတန်ပေမဲ့ဆွမ်းနေသူ့ပြောကြည့်ကြည့်လိုက်ခလေးသူ့မှာခလေးသူ့တပည့်ကြီးအများကြီးပဲစားလဲတင်နေဒီမိတ်သူဆိုင်ကြီးရဖွင့်လာတယ်သူ့ရတက်နိုင်မှာပေါ့နော်သူပြသူဒီလူသားတွေကလူပဲဒါပေမဲ့လူတွေကိုသူဒုက္ခမရောက်စေဘူးဟိုအခုညီပေးတယ်ပေါ့နော်ပြန်ပြီးတော့ပြန်ကြည့်ရဆိုတဲ့အတွေ့အကြုံဖြစ်ပါတယ်ပြန်ကြရတယ်ပေါ့နော်ချွတ်တူချွတ်လို့ချင်းအားပေးတယ်ပေါ့ဆက်စူးစားပေါ့အဲ့လိုပုံမျိုးရှိတယ်မှာပုံဝင်ကြအခုကျွန်တော်အခုဒီမှာလက်ရှိနေတဲ့ပုံမှန်ရှိလို့ရှိရင်အရန်ကောင်းတယ်။အရန်ဖိမပေးရပေါ့နော်။ဘာတစ်ခုမှချိုးနေတာမျိုးမရှိဘူး။ကဲ့ရတာမျိုးမရှိဘူးပေါ့။ခုနဆွဲထားတဲ့စိတ်ပဲ။အဲ့ဒီ0ကနေကိုလိုက်ငါမတန်ဆွမ်းမိမဲ့စိတ်သက်တန်ဆွမ်းလာတဲ့ကျူရှင်စရာကိုကျော်ထူကတော့ကလေးတွေကိုစာတင်ကြပြီးဘဝကိုရိုးရိုးရှင်းရှင်းဖြတ်တန်းသွားမယ်လို့ဆိုပါတယ်။အခုတော့လူငယ်တန်စီစဉ်ကတော့ဒီလောက်ပါပဲ။လူငယ်ရဲ့အကြောင်းလူငယ်ရဲ့အတန်တွေကိုထင်ဟပြသနေတဲ့ရုပ်တံအစီအစဉ်တွေကိုလူငယ်အတန်ကနေစဉ်ဆက်မပြတ်ထုတ်လင်းတင်ဆက်ပေးနေပါတယ်။အပတ်စဉ်လူငယ်အတန်အစီအစဉ်တစ်တွေကို DVTV မှာတောက်ချနေတိုင်းတင်ဆက်ပေးနေသလို DVUY Facebook ဆန်နေနာမှာလည်းရှုစားနိုင်ပါတယ်။ကျမတော့ဖူအီနွယ်ပါ။အားလုံးပဲနောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြမယ်နော်။